လုံးမဲမင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်နော်အဲ့တော့ကျွန်တော်ဟုတ်ပြီဒီခုနကတော့ပေါ့နော်ကျွန်တော် main database နဲ့ save daybook ဆိုပြီးခွဲထားတယ်ပေါ့အဲ့တော့ကျွန်တော်က save daybook ထဲကိုဝင်လိုက်မယ်နော်အဲ့တော့ဝင်ပြီးတော့ဒီမှာကျွန်တော်တချို့ပေါ့နော်ကျွန်တော်မလိုအပ်တဲ့ဟာတွေပေါ့နော်မလိုအပ်တဲ့ဟာတွေကျွန်တော်အကုန်လုံးကို delete လုပ်မယ်ဒီမှာ unit of measure လည်းမလိုဘူး delete လုပ်မယ်နော်ဒီက product list လည်းမလိုဘူး delete လုပ်မယ်CS list เนาะ customer list လည်းမလို့ delete လုပ်မယ်ပြီးရင်ဒီမှာဆိုရင် chat rock ကောက်เนาะ chat rock ကောက်လည်းမလို့ကျွန်တော်က delete လုပ်လိုက်မယ်အဲ့တော့ဒီမှာကျွန်တော် save daybook တစ်ခုလည်းပဲယူမှာเนาะအဲ့တော့ဒါလေးလည်းကျွန်တော် delete လုပ်လိုက်မယ်ပြီးတော့ save return daybook เนาะမလို့ delete လုပ်မယ်အဲ့ဒါပြီးတော့ purchase return daybook เนาะ delete လုပ်လိုက်မယ်အဲ့ဒါပြီးတော့ purchase daybook ကိုလည်းကျွန်တော်က delete လုပ်မယ်အဲ့ဒါပြီးတော့ကျွန်တော်เนาะ data တွေကဒီမှာเนาะshow query ဆိုတဲ့ဟာလေးတစ်ချက်ဖွင့်လိုက်မယ်အဲ့တော့ဒီမှာကျွန်တော်က save နဲ့ပတ်သက်တဲ့ဟာကိုပဲထားခဲ့မယ်เนาะကျန်တာတွေအကုန်လုံးကျွန်တော် delete လုပ်မယ်เนาะအဲ့ select လေးမှတ်လိုက်မယ်ဟိုအောက်ထုံးအထိကျွန်တော်က shift နဲ့တွဲနှိပ်လိုက်မယ်ပြီးတော့ right click လေးထောက်လိုက်မယ်เนาะပြီးတော့ delete ပေါ့เนาะ okay delete ဆိုတဲ့ဟာလေးကျွန်တော်နှိပ်လိုက်မယ်ဟုတ်ပြီเนาะဒါ save နဲ့ပတ်သက်တဲ့ဒီမှာဒီ5ခုပဲထားခဲ့လိုက်မယ်เนาะပြီးတော့ကျွန်တော်ဘယ်ထဲကိုသွားမလဲ formula ထဲကိုသွားမယ်เนาะ name manager ထဲမှာကျွန်တော်တချို့မရှိတော့တဲ့ဟာတွေပေါ့เนาะအဲ့ဒါတွေကိုကျွန်တော်က delete လုပ်လိုက်မယ်เนาะ delete လုပ်လိုက်မယ် okay ရပြီဒီမှာဆိုရင်ကျွန်တော်တို့က save daybook တစ်ခုပဲရှိတော့တယ်ပေါ့ဒီ query လေးကိုလည်းကျွန်တော်เนาะ save daybook တစ်ခုပဲရှိတော့တယ်အဲ့တော့ပြီးတော့မှကျွန်တော်ကဟိုဘက်ကဟာတွေကိုကျွန်တော်လှမ်းပြီးတော့ဒီဘက်ကိုဆွဲခေါ်တော့မယ်เนาะအဲ့တော့ကျွန်တော် main data ပေးရအောင်ဆွဲခေါ်မယ်အဲ့တော့ကျွန်တော်ကဘယ်ကိုသွားမလဲ data တွေကိုပဲသွားမယ်ပြီးတော့ new query เนาะ from file ဆိုတဲ့နေရာလေးမှာ excel workbook ဆိုတဲ့ဟာလေးပြီးတော့ကျွန်တော်ကဘယ်မှာရှိရလဲဆိုတော့ desktop ကเนาะ account ဒီ and main database ဆိုတာလေးကို select မှတ်ပြီး import ဆိုတာလေးနှိပ်လိုက်မယ်အဲ့တော့ကျွန်တော်တို့က network ထဲမှာထည့်ထားเนาะအရင်ဆုံးထည့်ပြီးတော့မှကျွန်တော်တို့ကတိဆောက်ပေါ့အဲ့တော့ query တွေပါတိဆောက်တဲ့အခါကျရင်เนาะအဲ့ဒါမှဆင်ပြီမှာเนาะအဲ့တော့ဒီအောက်ဆုံးမှာရှိနေတဲ့ AC ဆိုတာကသူကဒါ define နာမည်လေးပြီးတော့ဒီဟာလေးတွေကသူကရှိနာမည်လေးတွေပေါ့အဲ့တော့ကျွန်တော်ကဘာကိုရင်ဆွဲသွင်းမလဲဆိုအရင်ဆုံးကျွန်တော်က product ကိုเนาะကျွန်တော်ကဒါဆို product လေးပေါ့เนาะအဲ့ချိန်မှာကျွန်တော်က load ဆိုတဲ့ဟာလေးနှိပ်လိုက်မယ် okay เนาะဒီမှာ product list လေးဝင်လာပြီเนาะဝင်လာပြီအဲ့တော့ဒီကောင်းကိုကျွန်တော်ကเนาะ rename လေးပေးလိုက်မယ် PRODUCT เนาะ product okay တခုရပြီအဲ့လိုပဲနောက်တစ်ခါကျွန်တော်ကเนาะ data တွေကเนาะ from query သူက desktop ပေါ်မှာရှိတဲ့ main databaseဟုတ်ပြီဒီကကျွန်တော်ကဘာလဲဆိုတော့ကျွန်တော် product လေးရပြီUOM เนาะ UOM လို့ရယ် product UOM okay အဲ့ဒီကောင်ရယ်ပြီးတော့ကျွန်တော်ကဘာလို့လဲဆိုတော့customer supplier เนาะ CS list 1ဆိုတဲ့ဟာလေးဟောဒီကောင်က control လေးနဲ့နှိပ်ကြည့်လိုက်မယ်မရဘူးเนาะသူတစ်ခုချင်းစီပဲရတယ်เนาะအကုန်လုံးကိုကျွန်တော် select မှတ်ပြီးဆွဲသွင်းလို့မရတော့ UOM လေးကိုကျွန်တော်က load to ဆိုပြီးထည့်လိုက်မယ်okay ဒါဆိုရင် UOM ကလည်းကြာလာပြီအဲ့လိုပဲနောက်ထပ်တစ်ခုเนาะကျွန်တော်က3ခုယူမှာเนาะဒီမှာဆိုရင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့က customer supplier list ပေါ့เนาะ import လုပ်လိုက်မယ်အဲ့တော့เนาะ CS list 1ဆိုတဲ့ database လေးเนาะဒီကောင်လေးဟုတ်ပြီအဲ့ဒီဟာလေးကိုလည်းကျွန်တော်က load to ဆိုပြီးတော့ပဲเนาะ plan ခေါ်လိုက်မယ်ဒါဆိုသူကရှိအလေးအသစ်နဲ့တခုရလာပြီအဲ့တော့ကျွန်တော်က rename ပေးလိုက်မယ်သူတို့เนาะ rename CUSTOME က customer list list ပေါ့เนาะဒီကောင်ကိုလည်း rename လေးပေးလိုက်မယ်เนาะဒါကဘာလဲဆိုတော့ UOM ပေးလိုက်မယ်ဟုတ်ပြီအဲ့ဒီချိန်မှာကျွန်တော်ကသူတို့ define ပေးမယ်เนาะအဲ့တော့ဒီကောင်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်ကဒီ table လေးကို select မှတ်လိုက်တယ်เนาะ select မှတ်လိုက်တယ်ပြီးတော့မှ formula တွေကိုသွားမယ်
နော် define အဲ့မှာဘာလို့ပေးမလဲဆို PRODUCT product ဆိုပြီးတော့ကျွန်တော်ကပေးလိုက်မယ်ဟုတ်ပြီအဲ့ဒါပြီးတော့ and 2ကိုလည်းအဲ့တိုင်းပဲနော် CS list ဆိုပြီးပေးလိုက်မယ်ကျွန်တော်က formula တွေကနော် define CS list list ဆိုပြီးတော့ပေးလိုက်မယ်ဟုတ်ပြီကျွန်တော်နောက်ထပ်ဘာတစ်ခုနော်ယူဖို့ကြံသေးလဲဆိုတော့နော်ဒီထဲက new query တွေက from file ပဲနော်ဟိုရာဘက်ကိုသွားမယ် main database ကိုဖွင့်မယ်ဖွင့်ပြီးတော့ကျွန်တော်ဒီတဲက TVUM ဆိုတဲ့ဟာလေနော်ဒီ unit of measure table လေးကိုပဲကျွန်တော်ယူလိုက်မယ်โอเคဒါလေးကိုကျွန်တော်ယူလိုက်မယ် load ဆိုပြီးတော့ဟုတ်ပြီအဲ့တော့ဒီကောင်လေးကို rename လေးတွန်ချိန်လိုက်မယ်ဒီကောင်ကိုဒီကောင်ဒီတိုင်းထားလိုက်မယ်ဒီရှေ့ရဟာကနော် product UOM PRODUCT product UOM ဆိုပြီးပေးလိုက်မယ်ဒီနောက်ဆုံးကထွက်လာတဲ့ဟာကိုမှကျွန်တော်က rename ကို UOM ဆိုပြီးတော့ပေးလိုက်မယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီကောင်လေးနော်ဒီ PCS တို့ဘာလို့ဆိုတဲ့ဟာလေးကိုကျွန်တော်က define name ပေးမယ်နော်အဲ့တော့ကျွန်တော် formula တွေကိုသွားမယ် define name အကောင်ကိုကျွန်တော် UOM ဆိုပြီးတော့ပေးလိုက်မယ် okay ဟုတ်ပြီရပြီနော်အဲ့ဆိုရင်ကျွန်တော် save daybook လေးကိုကျွန်တော်တို့ကန်ပြီးတော့နော်ကြည့်အောင်အဲ့တော့ save daybook ထဲမှာကျွန်တော် hide ထားတဲ့ကောင်တွေပါတယ်လေနော်အဲ့ကောင်တွေဘယ်လိုထွက်သွားလဲဆိုတော့နော်ဒီဘက် query လေးကိုတစ်ချက်ပိတ်လိုက်မယ် hide ထားတဲ့ကောင်တွေအလုံးသေးမလုံးသေးပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်က CD ကိုဖယ်မယ်နော်ဒီ CD ကိုကျွန်တော်မသုံးတော့ဘူးဖယ်မယ်ဟုတ်ပြီဒီမှာဆိုရင်ကြည့်လိုက်နော်ဒီမှာ index ရယ်နော်ဒီ reference ရှိ number ပေါ့နော်ရှိ number မှာသူကလွဲသွားပြီအဲ့တော့ဒီကောင်လေးပေါ့နော်ဒါလေးကိုကျွန်တော်က select မှတ်ပြီးတော့ဘယ်ကိုသွားမလဲဆိုတော့ဒီကောင်က product UOM က anti a column လေးအဲ့ဒါပြီးတော့ဒီကောင်ကလည်းဘယ်ဟာလဲဆိုတော့ဒီနော်ဒီ a column လေးပဲဟုတ်ပြီကျွန်တော် enter လေးတစ်ချက်ခောက်ကြည့်လိုက်โอเคเนาะရသွားပြီလှုပ်ပြီအဲ့လိုပဲအဲ့တော့ဒီနောက်ကကောင်လည်းအဲ့လိုပဲเนาะဒါလေးကို select မှတ်ပြီးတော့ product UOM ကဒီရှေ့ဆုံး a column လေးအဲ့တော့ဒီကောင်ဆိုလည်းအဲ့တိုင်းပဲ a column လေးပဲ enter ခောက်လိုက်မယ်ဟုတ်ပြီရပြီโอเคเนาะအဆင်ပြေသွားပြီကျွန်တော်ဒီမှာ CD မထည့်တော့ဘူးเนาะကျွန်တော် CD ကိုတေချာမထည့်တော့ဘူးเนาะဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကเนาะ data တွေကနေကျွန်တော် show query ဆိုတာလေးကိုတွန်သွားမယ်ဟုတ်ပြီကျွန်တော်ဒီ query တွေကိုကျွန်တော်မသုံးတော့ဘူးเนาะအဲ့တော့ဒီအပေါ်ကရှိတဲ့ query တွေကိုကျွန်တော် delete လုပ်မယ်เนาะdelete လုပ်မယ်ဟုတ်ပြီเนาะ delete လုပ်လိုက်ပြီโอเคဟုတ်ပြီကျွန်တော်เนาะဒီကောင်လေးကို control S လေးနဲ့တစ်ချက်စေ့လိုက်မယ်စေ့ပြီးတော့ကျွန်တော်တွေ့ရမယ်เนาะ main database မှာသူက connection ဘယ်လိုရသွားလဲ main database ရဲ့ customer လက်မှာထားပါတော့ကျွန်တော်က KO ကို THU เนาะကိုတူဆိုပြီးတော့ကျွန်တော်ထည့်လိုက်မယ်เนาะအားပါတော့ MOE mo THU ZA မိုးတူစာဆိုပြီးကျွန်တော်ထည့်လိုက်မယ်ကျွန်တော်เนาะဒီဘက်ကနေစေ့လိုက်ပြီเนาะစေ့ပြီးတော့ကျွန်တော်ကဟိုဘက်ကဟာ save daybook ကိုသွားပြီးတော့เนาะကျွန်တော်ဒီမဲ့ data ထဲမှာကျွန်တော်က refresh all ဆိုတာလေးတစ်ချက်နှိပ်လိုက်တယ်တော့အောက်မှာတော့เนาะသူက running background query ပေါ့เนาะ query တွေတော့ run နေတယ်ပေါ့โอเคဟုတ်ပြီဒီဘက်မှာဒီကောင်ကိုကျွန်တော်စေ့ပြအောင်မစေ့ရသေးဘူးเนาะစေ့လိုက်မယ်ဟိုတည်ကြတော့ဒါလေးနဲ့စေ့လိုက်မယ်စေ့ပြီးတော့ဒီမှာကျွန်တော်က formula တွေကနေ refresh all ဆိုတာတစ်ချက်တွန်းနှိပ်ကြည့်လိုက်မယ်
okay เนาะအခုလိုပုံစံเนาะဟိုဘက်က save ပြီးတာနဲ့เนาะဒီမှာ data auto ရောက်လာပြီအဲ့တော့ကျွန်တော်ဆိုလိုချင်တာကကျွန်တော်တို့ main data ပေးမှာတစ်ခုခုချိန်ပြီးတော့ဒီမှာ save လိုက်ပေါ့ save ပြီး update ဖြစ်ပြီးဆိုတာနဲ့เนาะတစ်ဖက် user ကိုကျွန်တော်တို့က refresh လုပ်ခိုင်းလိုက်တာနဲ့ auto data ရောက်လာမှာပေါ့เนาะအခုလိုပုံစံလေးတွေ့မယ်အဲ့တော့ဒီမှာဆိုရင်တော့ loss ကျွန်တော်တို့ Daybook တွေကျွန်တော်တို့ query လေးတွေအတွက်စောင့်မယ် query တိစောက်တဲ့ဟာနောက်ထပ်နီးလန်းတစ်ခုနဲ့တိစောက်မှာပေါ့เนาะအဲ့ဒါကြောင့်မို့ပါဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်